Hello အားလုံးပဲမင်္ဂလာပါကျွန်တော်ဒီခေါက်ဒီဗီဒီယိုမှာဘာအကြောင်းပြောကြမလဲဆိုရင်ကျွန်တော်ရဲ့အခု model လေးကိုကျွန်တော်ဒီထိဆွဲခဲ့ပြီအဲ့ဒါဆိုဒီ model လေးကိုကျွန်တော်တို့ဒီမှာ page print program လေးရဲ့ဒီ download ဆွဲလို့ရတာလေးရဲ့တစ်ချက်လောက်စမ်းရေးကြ Okay အဲ့တော့တဲ့ကျွန်တော်ဒီကောင်လေးကိုတစ်ချက်ခောက်ထားလိုက်ပြီးရင်ကျွန်တော်တို့ဘာလာမလဲဆိုကျွန်တော်ဒီ model component လေးမှာပေါ့အဲ့ဒါဒီကောင်အတွက်ကိုဆိုရင်ကျွန်တော်ဒီမှာနည်းနည်း conditional rendering လေးလောက်လိုက်မှာပေါ့အဲ့ဒါကျွန်တော်တို့ရဲ့ဆိုပါတော့ဒီအရင်ဆုံးဒီ model ရဲ့ data တွေကိုကျွန်တော်တို့အသေးထည့်တာမျိုးတစ်ချက်စမ်းလုပ်ကြအောင် Okay အဲ့အတွက်ကိုတဲ့ကျွန်တော်ဘယ်လိုလုပ်လိုက်မလဲဆိုရင်ဆိုပါတော့ကျွန်တော်ဒီကောင်ကိုတက်နိုင်တယ်ဗျreusable ဖြစ်အောင်လုပ်ချင်တာအဲ့တော့ဘယ်လိုလုပ်လို့ရမလဲဆိုရင်ကျွန်တော်ဒီမှာ pages ထဲက home page ထဲမှာတစ်ချက်ကြည့်လိုက်မယ် Okay ကျွန်တော်ဒီမှာ custom hooks လေးတွေရေးရလိမ့်မယ်ကျွန်တော်ဒီကောင်လေးတွေကိုလည်းတကယ်တော့ဒါဟိုတနေ့က GraphQL ကို demo ပြတဲ့အနေနဲ့ကျွန်တော်ဒီတိုင်းရေးပြတာတကယ်တမ်းကျွန်တော်တို့အသုံးခဲ့ရင်ကျွန်တော်ဒီမှာ custom hooks လေးတွေနဲ့ရေးမှာcool stuff အဲ့ဒါမှတစ်ချက်ကြည့်ကြအောင်ဆိုပါတော့ကျွန်တော်ကတကယ်လို့ဒါဒီကောင်လေးတွေကိုတက်နိုင်တယ်များ self contain ဖြစ်နေအောင် Okay အဲ့တော့ဒီမှာကျွန်တော်တစ်ချက်စဉ်းစားကြည့်ဦးမယ်တကယ်ကျွန်တော်ဒါကြိုမစဉ်းစားထားဘူးစဉ်ဘယ်လိုရေးရမလဲဆိုတာပေါ့အဲ့ဒီ model ကိုခဏဖြုတ်ထားလိုက်အောင်ကျွန်တော်တို့ပျောက်သွားလိမ့်မယ်တကယ်လို့ပြန်ကျွန်တော်တို့ဒီကောင်ကိုဒီ cat ထဲမှာပဲထားခဲ့မယ်ဆိုရင်တော့ Okay စဉ်းစားကြည့်အဲ့ဆိုရင်ကျွန်တော်ဒီမှာဆိုပါတော့ import cat from Okay ဒါမျိုးလေးဖြစ်လိမ့်မယ် sorry import model from Okay ဒါမျိုးလေးဖြစ်လိမ့်မယ်ကျွန်တော်တို့ကပြောရမယ်ဆိုရင်ဟောပေါ့တက်နိုင်တယ်များကျွန်တော်တို့ရဲ့ position relative ကို globally ထားထားဆိုတော့အပြင်ဘက်ဆုံးမှာထားထားဆိုတော့ဘယ်နေရာကနေခေါ်ဒီကောင်ကအလုပ်လုပ်ရမှာ Okay model အဲ့ဒါဒီမှာဆိုလဲကျွန်တော်တို့ဟာဒီလိုမျိုးဖြစ်နေမှာပဲ Okay ဒါကဘာဖြစ်သွားလဲဆိုတော့ cat တွေကအများကြီးထပ်သွား Okay ဘာလို့လဲဆိုကျွန်တော်တို့က cat component က8ခုရှိရလေအဲ့တော့ model က8ခုသာပေါ်နေOkay ပြဿနာမရှိဘူးအဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရမလဲဆိုတော့ဆိုပါတော့ကျွန်တော်ဒီမှာခဏဖြောက်လိုက်အောင်နေအောင်ကျွန်တော်ရဲ့ pages ထဲက home နဲ့ကိုတစ်ချက်သွားလိုက်ကျွန်တော်ဒီကောင်တွေကိုခဏဖြောက်လိုက်ပြီးရင်ကျွန်တော်ဒီမှာ cat component တစ်ခုတည်းထားလိုက်မယ်တကယ်တော့ဖြောက်စရာတော့မလိုဘူး Okay ကျွန်တော်ဒီမှာရေးပြလိုက်မယ်တစ်ချက်ကြည့်လိုက်တော့အဲ့ဒါဘာလဲဆိုတော့ဒီမှာစမ်းရေးကြည့်အဲ့ဆိုကျွန်တော်ကဒီထဲမှာ cat ထဲမှာတဲ့ hook တစ်ခုလောက်လိုက်မယ် new file in hooks.js Okay ဒါ cat နဲ့ပတ်သက်တဲ့ function တွေအကုန်လုံးကိုဒီထဲမှာရေးမှာ Okay ပြီးရင်ကျွန်တော်ဒီမှာ custom hooks နဲ့ကျွန်တော်တို့ကောင်ပြန်ခေါ်မှာအဲ့ဆိုပါတော့ကျွန်တော်ဒီမှာhooks ထဲမှာ import react sorry use state from react Okay use state from react Okay ဒါပဲလုပ်မယ်လောလောဆယ်တော့အဲ့ဆိုကျွန်တော်ဒီမှာ import sorry ကျွန်တော်ဒီမှာ custom hooks တစ်ခုလုပ်လိုက်မယ်အဲ့ဆိုမှာ constant init equal ဒီကောင်นี้ကျွန်တော်ရဲ့ဒါမျိုးလေး Okay ပြီးရင် return ဆိုပြီးဒီ return ပြန်လိုက်မယ်ဒါမျိုးလေး Okay အဲ့ဆိုကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ constant model Okay set model equal use state Okay ဒီကောင်นี้ initially ရဆိုရင် false ဖြစ်လိမ့်မယ် Okay ပြီးသူကနေ return ပြန်ပေးမှာဒီရဲ့ model လေးကို return ပြန်ပေးလိုက်မယ် Okay cool အဲ့ဆိုရင်ကျွန်တော်ကဒီကောင်ကိုimport hook Okay import what is going on importဒီမှာဆိုရင် init from hooks Okay from ကျွန်တော်ရဲ့ hooks ထဲကနေလမ်းခေါ်လိုက်တာ hooks Okay အဲကျွန်တော်ဒီ import လေးကို import လုပ်လိုက်ပြီးတခုရှိတာကျွန်တော် export လုပ်ပေးဖို့လုပ်မယ် export init Okay အဲဆိုဒီမှာကျွန်တော်တို့ရဲ့ကောင်လေးဒီ export လုပ်ပြီးပြီကျွန်တော်ပြောချင်တာကျွန်တော်ဒီကောင်ခေါ်သုံးလို့ရတယ် Okay ဒီကောင်လေးကိုအဲဆိုကျွန်တော်ဒီမှာ conditional rendering လေးတစ်ချက်လုပ်လိုက်မယ် Okay ဒီမှာဆိုရင်ကျွန်တော်ဗာရှိမလဲဆိုတော့ဆိုတော့ကျွန်တော် init လေးကိုခေါ်လိုက်မယ် constant ဒီမှာဆိုရင် equal init Okay ဒါဒီ destructure လေးနည်းနည်းလောက်လိုက်တာဘာလဲဆိုဒီမှာဒီကောင်ဖြစ်သွားတဲ့အခုမှ custom hooks တို့တခုမှမသိဘူးဆိုရင်ဒီမှာကျွန်တော်ဒီမှာ hook လေးကိုခေါ်လိုက်တယ်ဒီ react hook လို့ပြီးရင်ဒီကောင်ကနေဒီမှာ return ပြန်လိုက်တယ်ဒီ init က return ပြန်ပေးရဒီ object လေးကို return ပြန်မယ်အဲ object ဒီကျွန်တော်ရဲ့ဒီ model ကို show high ဖြစ်စေမဲ့ state လေးပါတယ်အဲဆိုကျွန်တော်ဒီမှာ init အဲဆိုကျွန်တော်ဒီ model ကိုပြန်ခေါ်လိုက်အောင်မယ် Okay အဲကျွန်တော်ဒီ variables ကိုရလာမယ် alright cool အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီမှာ GQL တဲ့ကိုတွားပြီး limit လေးကို1လို့ထားလိုက်မယ်ဘာလို့လဲဆိုတော့ကျွန်တော်အရင်ဆုံးတစ်ခုလေးကိုအရင်ဆုံးကြည့်ချင်လို့ Okay ကျွန်တော်တို့ development process မှာဆိုတော့အဲ့ဒါမှ refresh ဒါမှဆို cat လေးဒီတစ်ခုတည်း render ဖြစ်နေလိမ့်မယ်ဘာလို့ဆိုခုနလိုမျိုးအချိန်ချင်းထပ်တာမျိုးမဖြစ်ချင်လို့ Okay cool အဲ့ဆိုဒီမှာကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ model Okay nn model ဒါဆိုရင်ကျွန်တော်တို့ရဲ့ model လေးကိုဖော်ပေးလိုက် Okay
အဲ့ဒီမှာကျွန်တော်တို့ကဒါတကယ်လို့ဒီ hook ဆဲကိုတွားပြီးတော့မှဒီမှာ true လို့ပေးလိုက်ပြီဆိုကျွန်တော်တို့ရဲ့ကောင်လေးကပေါ်လာရတော့မှာ okay refresh လုပ်ကြည့်လိုက်အဲ့ဒီမှာ cool အဲ့တော့ဒီကောင်လေးကပေါ်လာပြီဒီမှာတစ်ခုတည်းတော့ပြဿနာဘာဖြစ်လို့ဒီကောင်ကြီးကဒီဘေးကိုရောက်နေလဲဆိုတာပဲအဲ့ဘာလို့လဲဆိုတော့ကျွန်တော်သိတယ်ဘာလို့လဲဆိုကျွန်တော်တို့ဒီ left နဲ့ right ဒီမှာမပေးထားလို့ okay top 0ပြီး left of 0 cool that should be fine cool ဟုတ်တယ်နော်အဲ့ဆိုရပြီကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ဒီမှာဒီတိုင်းလေးရပြီအဲ့ဆိုဒီမှာနည်းနည်းလေးဒီကောင်လေးကိုနှိပ်တဲ့အခါမှာပြန်ဖြောက်ချင်တာအဲ့တော့ကျွန်တော်ပြန်ဖြောက်တဲ့ toggle function လေးကိုရေးပေးဖို့လုပ်မယ်အဲ့ဆိုတော့ let ggl toggle equal okay ပြီးရင်သူဒီ function လေးကဘာလုပ်မလဲဆိုရင် set toggle အဲ့ဆိုဒီမှာဆိုရင် toggle ဒီမှာ set toggle ဆိုပြီးရှိလိုက်မယ်ပြီးကြရင်model လေးရဲ့ not equal model အဲ့ဒါမှကြည့်လိုက်မတူတဲ့ဟာကိုကျွန်တော် on off လေးဖြစ်သွားလိမ့်မယ်ပြီးရင်ဒီမှာ toggle ဆိုတဲ့ function လေးကို return ပြန်ပေးလိုက် okay အဲ့ဒါဒီမှာရပြီကျွန်တော်ရဲ့ hooks က return ပြန်ပေးရဒီ toggle function လေးရှိမယ် okay I'm gonna refresh လုပ်လိုက်အဲ့ဆိုရင်ဒီမှာဆိုရင်ကျွန်တော်ဘာကို import လုပ်လိုက်လဲဆိုတော့ toggle ဆိုတဲ့ကောင်လေးကို import လုပ်လို့ရပြီ okay အဲ့ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်လိုက်မလဲဆိုဒီ model လေးမှာ okay ဒီကောင်လေးကဘာကို return ပြန်ပေးမလဲဆိုတော့ဆိုပါတော့ဒီရဲ့ toggle ဆိုတဲ့ကောင်လေးကိုကျွန်တော်တို့ရဲ့ model တွေကို pass လုပ်ပေးလိုက် okay toggle အဲ့ဒါဒီမှာကျွန်တော်တို့ဒါမျိုးလေးဖြစ်နေ okay အဲ့ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုဒီမှာချက်ကြည့် cool အဲ့ဆိုရင်ဒီ model လေးမှာ model component ကိုတွားလိုက်ကျွန်တော်ဒီမှာ model ကိုခေါ်တဲ့အခါမှာ toggle ဆိုတာလေးကို pass လုပ်ပေးထားလေအဲ့တော့ကျွန်တော်ဒီမှာ model ရဲ့ pros မှာ toggle ကို destructure လုပ်ပြီးတွားယူလို့ရတယ် toggle okay အဲ့ဒါဒီမှာကျွန်တော်ဒီ toggle component လေးဒီ props လေးနဲ့ဒီထဲမှာယူလိုက်ပြီးအဲ့ဒါဒီမှာဆိုရင်ကျွန်တော်ဒီ on click ဒီကောင်ကိုနှိပ်လိုက်တဲ့အချိန်မှာဒီ toggle function လေးကိုခေါ်ပေးလိုက်အောင်မယ် okay အဲ့ဒါဒီမှာကြည့်လားကျွန်တော်ဒီကောင်နှိပ်ရင်သူပျောက်သွားမှာ cool okay အဲ့ဒါဆိုဒီမှာဒီ cat ကိုပြန်နှိပ်လိုက်ရင်ပြန်ပေါ်လာဖို့လိုတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်ဒီရဲ့ cat လေးမှာကျွန်တော်တို့ on click ဆိုပြီးလုပ်လိုက်တယ် body cat body မှာ toggle ဆိုတဲ့ကောင်ကိုခေါ်ပေးလိုက် okay အဲ့ဒါကျွန်တော်ဘယ်လိုဖြစ်သွားပြီလဲဆိုတော့ refresh လုပ်လိုက်sorry initial state ကိုဒီမှာ false လို့ထားထားလိုက် okay အဲ့ကျွန်တော် fail false not fail အဲ့ဒီမှာကျွန်တော်နှိပ်လိုက်အဲ့ဒီမှာ model လေးကပေါ်လာပြီအဲ့ဒါဒီတဲက dynamic တွေကျွန်တော်တို့ရဲ့ cat data ဖြစ်လိမ့်မယ် okay အဲ့ဒီမှာဒါမျိုးလေး okay အဲ့ဒီမှာဒါမျိုးလေး okay အဲ့တော့ pretty cool အဲ့ဆိုရင်ဒီမှာကျွန်တော်တို့ရပြီအဲ့ဆိုကျွန်တော်တို့ဒီရဲ့ကောင်လေးကိုရပြီပဲအဲ့တော့ကျွန်တော်ဘယ်လိုလုပ်လို့ရရလဲဆိုဒီမှာကျွန်တော်တို့ရဲ့ cat limit ကိုတစ်ချက်ဖြောက်ပြီးကျွန်တော်တို့စမ်းကြည့်မယ် okay အဲ့ဆိုကျွန်တော်ကဆိုပါတော့ let me see ကျွန်တော်ဘယ်နဲ့မှရေးထားဒီမှာ home နဲ့ကဒီထဲမှာ limit ကို shift လို့ပြန်ထားလိုက် okay okay အလုပ်လုပ်မယ်လို့ထင်တာပဲ let me see ဟုတ်ပါပါအဲ့ဒါဒီမှာနှိပ်လိုက်အဲ့ဒါမှာ model တစ်ခုပေါ်လာမယ်ဒီ model ဒီအဲ့တစ်ခုတော့ပဲကြည့်လိုက်ဒီကောင်နှိပ်လိုက်ပေါ်လာမယ်နှိပ်လိုက် cool အဲ့ဆိုရင်မှာကျွန်တော်တို့ရဲ့ model လေးရပြီကျွန်တော်ရဲ့ backdrop လေးနဲ့ okay backdrop လေးထည့်လိုက်တာတော်တော်မိုက်သွားပြီကျွန်တော်okay cool အဲ့ဆိုရပြီကျွန်တော်ဒီမှာ pretty cool အဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့ဒီ cat component တိုင်းမှာအဲ့ model လေးရှိလိုက်မယ် okay အဲ့ဆိုကျွန်တော်တို့ရဲ့သူ့ရဲ့ဒါဆိုရင်ဒီ react ရဲ့ features ကိုအပြည့်အဝမြင်ရဘာလို့ဆိုကြည့်လိုက်ကျွန်တော်တို့ဒီပြောမယ်ဆိုအဲ့ model state ကို cat component ထဲမှာထည့်လိုက်တာပဲအဲ့တော့ပြောရမယ်ဆိုရင်ကျွန်တော်ဒီနှိပ်လိုက်တဲ့ခုပေါ်လာတဲ့ model ဒီတစ်ခုရဲ့ model okay ဒီသူ့ component ရဲ့ self contain ဖြစ်နေအဲ့ cat သွားလေးရနေရာတိုင်းမှာဒီ model ကပါသွားလိမ့်မယ် okay အဲ့တော့ကျွန်တော် reusable ပြန်ဖြစ်ပြီဗျာအဲ့တော့ဒီမှာဆိုရင်ကျွန်တော်အဲ့ cat component ကိုခေါ်လိုက်တိုင်းကျွန်တော်ရဲ့ဥမာထားပါတော့ခုက home page ဒီထဲမှာဆိုလဲကြည့်လိုက်ကျွန်တော်ဒီကိုသွားတဲ့အခါမှာဆိုရင်ကျွန်တော်တို့အချိန်ချင်းပြန်သုံးကြမလို့ sorry cat component ကိုအုံနောက်6ဆံမလို့တော့ model ကိုအဲ့ဒါဆိုကျွန်တော်ဒီကောင်နှိပ်လဲသူနဲ့သက်ဆိုင်တဲ့ model ကြလာမှာပဲအဲ့တော့ဒီမှာကြည့်လိုက် boom အဲ့ဒါဆိုသူ့ဟာနဲ့သူကြလာမယ်ဒီမှာနည်းနည်း make sense ဖြစ်တယ်လို့ကျွန်တော်ထင်တယ်အဲ့ဒါညဆိုတော့ကျွန်တော်ကဒီကောင်ကိုနည်းနည်း model ကို dynamic data ထည့်ခြင်းနဲ့သူတပြင်းနာမည်တွေအဲ့ဒါကျွန်တော်ဘယ်လိုလုပ်ပေးလို့ရလဲဆိုဒီ data ကို cat ထဲကို model တွေကို pass လုပ်ပေးလိုက်အောင်အဲ့ဒီမှာ data ကျွန်တော်ရဲ့ cat data okay အဲ့ဒါဆိုသူတို့အကုန်လုံး dynamic ဖြစ်သွားလိမ့်မယ် okay hopefully အဲ့ဆိုရင်ကျွန်တော်ဆိုတော့ဒီမှာ data okay အဲ့ဒါမှာဒီ structure လုပ်ပြီးပြန်ယူလိုက်အဲ့ဒါဒီ image ဒီကျွန်တော်တို့ရဲ့ data. ဘာပါလဲကျွန်တော်တို့အဲ့ထဲမှာထည့်ထားတာ image URL okay ဒီမှာ API end လေးလိုလိုက်မယ်အဲ့တော့ API end ကို import လုပ်လိုက် import API underscore end sorry API end from okay အဲ့ဒီမှာကျွန်တော်ရဲ့ဓာတ်ပုံนี้ $sign API end API
int ပြီးကြရင်ကျွန်တော်တို့ရဲ့ဟာဒီ string လေးဖြစ်လိမ့်မယ် sorry အဲ့ဒါ string လေးဖြစ်လိမ့်မယ် dollar sign data dot let me see okay data.image.ul image.ul okay ဒါဆိုအကုန်လုံးဒီ image တွေဒီတော့အနေနဲ့ dynamic ဖြစ်သွားရတော့မှာ okay ဘာလုံးမလုပ်ဘူးဘာလို့ဆိုကျွန်တော်ဒီမှာနေရာမှာပြီးလုံးပြီလို့ okay sorry အဲ့ဆိုရင်ကျွန်တော်ဒီကောင်ကိုcopy ယူထားလိုက် let me see control Z ကျွန်တော်ဓာတ်ပုံထားရ oh I'm an idiot okay ဒါမျိုးလေးပြီးရင်ဒီမှာနေရာရွှေ့လိုက်ရပြီလေကျွန်တော်ဘာလို့ control Z တွေလုပ်ဖို့ကြိုးစားနေ okay အဲ့ဒါကျွန်တော်ဒီမှာ close sorry အဲ့ဒါဒီမှာရပြီအဲ့ကျွန်တော်ဒီမှာ refreshed okay let me see boom အဲ့ဒါဒီမှာကျွန်တော်တို့ဟာဒီတော့အနေတူရလိုက် okay ဒါဘာဖြစ်နေလို့ထင်လဲတည်တဲ့အတိုင်းပဲ image တွေဒီ width နဲ့ height မထည့်တဲ့အခါမှာဆိုရင်အဲ့လိုပြည့်ပြည့်ဖြစ်သွားမှာ okay အဲ့တော့ကျွန်တော်ဒီမှာဓာတ်ပုံကို width နဲ့ height နဲ့ထည့်ပေးလိုက်အောင်မယ်ကျွန်တော်တို့ဒီမှာ min sorry ဒီမှာသူတို့ထိန်းထားနိုင်မယ် width နဲ့ height ပေါ့ဟုတ်တယ်မလားအဲ့ဒါဒီမှာ docket image ထဲက img ဒီမှာ width of ဆိုပါတော့ကျွန်တော်က responsive မရေးဘူးဆိုတော့ကျွန်တော်အသေးပဲထားလိုက်တော့မယ် okay ဒီမှာ clamp တွေကိုတုံးပြီးနည်းနည်း fluid image တွေကိုတုံးလိုက်ရင်တော့ပိုမိုက်တာပေါ့အဲ့ဒါဆိုကျွန်တော်ကဆိုပါတော့18 pixel okay သိရတယ်နဲ့အဲ့ဒါဒီမှာrefresh လေးလုပ်လိုက်အဲ့ဒါဒီမှာ boom အဲ့ဒါတူပြီဒါမျိုးဖြစ်လိုက်မယ်မှားနေတယ်ဘာလို့ဆိုတော့တစ်ချက်ပြန်ကြည့်လိုက်အောင်မယ်model vector တွေက image ဒါကျွန်တော်မှားနေလို့ model sorry ကျွန်တော်ဒီမှာ cat ကြီးမှာသွားရေးနေရပဲတောင်းနဲ့အဲ့ဒါဆိုဒီမှာကျွန်တော်ရဲ့ model ထဲမှာထားလိုက်ဒီ model vectors ထဲက image okay ဒီ model vector ထဲက image ကျွန်တော်ဒီမှာspecificity level တွေမြင့်လိုက်တော့မယ်ဘာလို့ဆိုတော့ကျွန်တော်ဒီမှာတစ်ခုပဲသုံးပါဆိုတော့ပါတော့80 pixel okay အဲ့ဒါမှာအရန်သေးသွားပြီ200 how about that okay cool အဲ့ဆိုရင်ကျွန်တော်ဒီမှာpretty cool အဲ့ဆိုရပြီကျွန်တော်ဒီမှာနည်းနည်းကြည့်လိုက်အောင်မယ်400 no 300 sorry ကျွန်တော် desktop version အတွက်ကြည့်တယ် okay အဲ့ဆိုရင်ဒါမျိုးဖြစ်နေသေးတယ်နည်းနည်းလေးကြည့်လိုက်အောင်မယ်ကျွန်တော် main max ကိုနည်းနည်းကြည့်ပေးရမယ်နေထင်တယ်ဆို300ဒါဆိုရင် okay alright ဖြစ်ချင်တာတော့မဟုတ်ဘူးဒါပေမဲ့အဲ့လိုဖြစ်နေ400 100 how about that အဲ့ဆိုရင်ဆိုတော့ကျွန်တော်ဒီမှာ200 pixel okay ဒါလေးကပိုကောင်းသွားပြီအဲ့ဆိုကျွန်တော်ဒီမှာ min max လေးကိုနည်းနည်းပြင်လိုက်အောင်မယ်min max 100 pixel 1f လို့ကျွန်တော်ရေးထားခဲ့အဲ့တော့ okay ရပါပြီဒီလောက်အဆင်ပြေပါတယ်ဆိုတော့ဒီလောက်ဆို idea ကိုရမှာပါအဲ့ဆိုဒီမှာဒီလောက်ပိတ်လိုက် boom အဲ့ဆိုဒီကောင်လေးလည်းသူ့ရဲ့ donut ဒီမှာ queen ဒါမျိုး okay အဲ့ဆိုဒီမှာအကုန်လုံးကပြောမယ်ဆိုကျွန်တော်တို့ self contained ဖြစ်နေပြီဒါဆို react ရဲ့သဘောပဲဒီမှာကျွန်တော်ဒီမှာသုံးလိုက်တာဆိုကျွန်တော်ဒီ channel မှာမသုံးဘူးထင်တယ်အဲ့ပါလေဆိုဒီမှာ custom hooks တွေကိုရေးလိုက်တာပဲဒီ custom hooks ဆိုရင်ကျွန်တော်ဒါမျိုးဆိုရင်ကျွန်တော်သူ့ရဲ့ custom hook တက်ထားလိုက်တာပေါ့အဲ့ဒါကျွန်တော်ဒီမှာ function component တွေမှာ functional တွေကပြည့်သိမ့်မနေတော့ okay အဲ့ဒါကျွန်တော်ဒီမှာ file တက်စီခွဲလိုက်တာ style အတွက်ရှိမယ်သူ့ရဲ့ function အတွက်ရှိမယ်သူ့ရဲ့ JSX အတွက်ရှိမယ် okay အဲ့လိုမျိုးပေါ့အဲ့ဒါမှာ boom အဲ့ဒါကျွန်တော်ရဲ့ဟာလေးမြင်နေရမယ် boom boom okay အဲ့ဒါဒီ series ရဲ့နောက်ဆုံးမှာကျွန်တော် animation လေးတွေလည်းစမ်းလုပ်ကြည့်ကြမယ်ကျွန်တော် animation အတွက် G-sub ကိုသုံးပြီးစဉ်းစားထားရတော့ရှိတယ်အဲ့ဒါဒီ episode ကတော့ဒီလောက်ပါပဲကျွန်တော်ဒီနောက်ထပ် episode ကြရင်ကျွန်တော်တို့ page နောက်တစ်ခုကိုရေးကြမှာပေါ့အဲ့ဒါပါလဲဆို illustration page ရဲ့ detail page ကိုကျွန်တော်ရေးကြည့်ကြမယ် okay